ရန်ကုန်သားတွေရဲ့ဂျန်ကုန်တင်ဆက်ပေးကြပါတယ်။ဇူလိုင်လ30ရက်နေ့ကမြန်မာလီပွဲစဉ်14ရက်ပွဲစဉ်တစ်ပွဲဖြစ်ရခိုင်သင်္ဘောပထမကြော်တုံးကရှုံးထားတဲ့ရှုံးကြွေကိုပြန်လည်ချေဖြန့်နိုင်ဖို့အတွက်ပြင်ဆင်မှုတွေကိုတည်တည်ချာချာပြုလုပ်ထားသလိုသူအားသက်နဲ့ကစားကွက်ဖြစ်တဲ့လေးလေးနဲ့ပုံစံနဲ့ပလင်းစီယာဆယ်လာဟာဗီလာဒေးဗစ်ထန်ဇော်ဝင်းသိန်းလှိုင်းဘိုဘိုရှန်နို